ကိုဗစ်ကာလစံထုတ်လုပ်မှုညှော်နေခဲ့တာကြောင့်စံစည်းအနေငယ်တက်သွားခဲ့ခြင်းဖြစ်ပြီးတော့လာမယ့်အောက်တိုဘာလမှစတင်ကစံအသစ်များစတင်ဝင်ရောက်လာပြီးဖြစ်တာကြောင့်ဈေးနှုန်းများပြန်လည်ကျဆင်းသွားမယ်လို့မြန်မာနိုင်ငံစံတဘာကုမ္ပဏီများအသင်းမှတာဝန်ရှိသူတူကပြောပါတယ်။သားသုံးသူပြည်သူတွေလည်းကျွန်တော်တို့မှာကြားကြင်ပါတယ်။လာမယ့်ဆယ်လပိုင်းဆိုရင်စံသစ်တွေပေါ်တော့မှာပါလို့နော်။အခုအထိုက်လျောက်ကကျွန်တော်တို့ကဟိုထုတ်လုပ်မှုလေးနည်းနည်းလေးနေပါပါလို့ကျွန်တော်တို့ကစံစည်းလေးအထက်လောက်တက်သွားပါစားသုံးသူပြည်သူတွေလာမဲ့ဆယ်လပိုင်းဆိုစံသစ်တွေပေါ်တဲ့အတွက်ကြောင့်ပူပင်စရာမလိုပါဘူးကိုဗစ်ကာလစံထုတ်လုပ်မှုညှော်နေကြတာကြောင့်စံစည်းအနေငယ်တက်သွားခဲ့ခြင်းဖြစ်ပြီးတော့လာမဲ့အောက်တိုဘာလမှစတင်ကစံအသစ်များစတင်ဝင်ရောက်လာမှာဖြစ်တာကြောင့်ဈေးနှုန်းများပြန်လည်ကျဆင်းသွားမယ်လို့မြန်မာနိုင်ငံစံတဘာကုမ္ပဏီများအသင်းမှတာဝန်ရှိသူတူကပြောပါတယ်စံဆက်တွေပိတ်လျရတယ်လုံသားတွေပိတ်လျရတယ်စံဆိုတာကကျွန်တော်တို့ကဒါတိုက်နိုင်ငံခြားအသင်းတော်ကျွန်တော်တို့စီမှာစိုက်တယ်စိုက်ပြီးတော့မှကျိတ်ခွဲတယ်ကျိတ်ခွဲပြီးမှဒီလိုရောက်တာပေါ့အဲ့ခရက်ကတော့ရှိသွားတာပေါ့ကျွန်တော်တို့ရန်ကုန်တိုင်းမှာအရင်ကဆိုရင်စံတနေ့5000ဝင်တာထပ်ဝလောက်ကြပါ2000လောက်ပဲဝင်တယ်နေရီမှာရှိတဲ့စံဆက်များမှာအလုပ်သမားများလေသမားများကိုဗစ်ကူးစက်ခံခဲ့ရတဲ့အတွက်ကြောင့်စံဆက်များထုတ်လုပ်မှုကျဆင်းခဲ့ရတယ်လို့တချို့စံဆက်များပိတ်ထားခဲ့ရသည့်အထိဖြစ်ခဲ့ပါတယ်ဒါကြောင့်ရန်ကုန်သို့စံဝင်ရောက်မှုထပ်ဝခန့်ကျဆင်းခဲ့တယ်လို့သိရပါတယ်နိုင်ငံခြားသူစံတင်ဖို့ရာတွင်လည်းပြည်ရင်းစားသုံးမှုကြောင့်နေသောအမထကိတ်သူဆံများကိုသာတင်ဖို့ရောင်းချခြင်းဖြစ်ကြောင်းသိရပါဗျ။ကိုဗစ်ကူးစက်မှုပြန်လည်လျော့နေလာတာကြောင့်ဆံဆက်များပြန်လည်လည်ပတ်နေပြီဖြစ်ကရန်ကုန်သို့တပတ်လျင်ဆံအိတ်2သိန်းကျော်ဝင်ရောက်လျက်ရှိနေပြီးတရက်လင်းပြန်မြဆံအိတ်3000ကျော်ဝင်ရောက်လျက်ရှိနေတယ်လို့သိရပါဗျ။